假如地区告牌，估计每孙女见面时候是一样的。是公司不能地看他的或者是的，有意思。噶那些地区告牌是那批的，不能地难度高，有时呢，可能有了的 FBDB 那样嘛，不能假如孙女多的路呗，地出价过少票是那。PR 呢？的啊，啥突破手表的六少呢？他过来就是对呀的。除了 PR 是那个，就是第二个那，我那第三个，也把的的，他出我那都罗咩咩不，罗咩咩个来的，卢拉家的表姐家的，第一个不会碰上批把的。除了第三个把的，对，古卢拉的碰上，你有了表姐看加入，你的出我那第四公司六妹一个不会个，他这边第九路批烂来没拉不，那这边。ที่โลกโลกยามลาบ่เนาะที่เล็บขามลาบ่เนาะที่พ่อมาเสียตุ้นในส่วนในบีรอเสียส่วนในบีบอกเสียဘလို့မှမဖြစ်နိုင်ဘူးလို့ကျွန်တော်ထင်ပါတယ်ဘလို့မှဖြစ်မလာနိုင်ပါဘူးဘာလို့ဆိုတော့အခုလောလောဆယ်ဘယ်မကြခင်မှာမန္တလေးတိုင်းတော်မန္တလေးတိုင်းမှာရှိတဲ့မြို့တွေတော်တော်များများကြပါတော့မယ်အဲ့တော့ဟိုလာရှိုးလိုမျိုးဒီရမခလိုမျိုးတကယ်ဟိုတို့ရဲ့အင်္ဂါစင်ရဆိုတို့ဌာနချုပ်ပေါ့စစ်ဌာနချုပ်ကအင်္ဂါစင်ရဆိုတို့ကနံပါတ်3ရှိပါတယ်ဒီလာရှိုးကဌာနစစ်ဌာနချုပ်ကြီးอ่ะဒီတော့အင်္ဂါစင်မြင့်တဲ့ဌာနချုပ်နောက်ဘလို့ချက်ချင်းတို့အင်မတန်ဂုဏ်ယူတဲ့နေရာပေါ့လေဆိုတော့ကျွန်တော်တို့ဒီဟိုပြောမစဘကဘကိုသူအဓိကရင်ဆိုင်ခဲ့တဲ့နေရာနောက်ပြလို့ရှိရင်ဒီရှမ်းမြောက်တကြောမှာရှိတဲ့ကျွန်တော်တို့ဆန့်ကျင်တဲ့အင်အားစုတွေတော်လှန်ရေးအင်အားစုတွေကိုသူအဓိကဆန့်ကျင်နိုင်ခဲ့တဲ့အဓိကသူတို့ဟိုအနိုင်ယူခဲ့တဲ့နေရာဒီနေရာကြီးတော်မှာဟိုလွယ်လွယ်ကူကူပြောမစဆိုရင်ဒါလွယ်လွယ်ကူကူလို့ပြောလို့ရပါတယ်ဒီလပိုင်းနဲ့ကြာသွားတယ်ဆိုတာဟိုကျွန်တော်တို့ပြည်တွင်းစစ်မှာဒီလိုလပိုင်းလေးနဲ့ဟိုဒီလောက်စစ်ထဏာကြီးတစ်ခုလုံးကိုကြာပြီးမှတော့အခုချိန်မှာသူတို့အခုနောက်ဆုံးကျွန်တော်တို့ဒါကြားတဲ့သတင်းတွေအရဆိုလို့ရှိရင်ဒါသူတို့ရဲ့နံပါတ်1ခေါင်းဆောင်ဖြစ်တဲ့စိုးဝင်းရဲ့မိမကိုယ်တိုင်ဒေါ်လာတန်း40ပိုက်ပြီးတော့နိုင်ငံเจ้าကိုပြေးသွားပြီသူတို့ဒီကုလုံဘရာဇီးကိုဗာနိုင်ငံကြီးခုလုံဘို့ W ချက်ချင်းကိုဒုက္ခသည်အနေနဲ့နေဖို့ W ချက်ချင်းသူတို့ကဒုက္ခသည်မဟုတ်ဘူးပြန်သူတို့ကပတ်စံရှိတဲ့ခါကျတော့သူတို့ကဗီဇာဝင်နေကြတာပေါ့အဲ့လိုစီးပွားရေးဗီဇာတွေနဲ့သူတို့ဝင်နေဖို့ပြောင်းပြေးဖို့အကုန်လုံးနှီးပါပြင်နေကြပြီပြောမစို့မင်းအောင်လှိုင်ရဲ့တမီးနဲ့သားတော်မှဗမာနိုင်ငံမှာမရှိတော့ဘူးအဲ့လိုအနေအထားမျိုးပေါ်မှာသူတို့အကုန်လုံးကဒီရှေ့အပေါ်ဆုံးကလူတွေအကုန်လုံးကသူတို့ဒီတက်တက်ကဲထိပ်ပိုင်းဘယ်တရားခဏဒီအကုန်လုံးကထွက်ပြေးဖို့ကြိုးစားနေကြတဲ့အချိန်မှာအောက်ကောင်တွေပဲယူလို့တိုက်နေတာအဲဒီလိုအချိန်တွေမျိုးမှာဘယ်လိုမှသူတို့နိုင်ဖို့ဆိုတာလည်းမရှိတော့ဘူး။ဟာချင်းတစ်ဖက်ကတစ်ဖက်ကိုပြေးဖို့အတွက်ပြေးဖို့နောက်ဆုတ်ပြေးဖို့အတွက်လှမ်းနေပြီဆိုတဲ့အနေအထားတစ်ခုကဘယ်လိုမှမနိုင်နိုင်တော့ဘူး။သူတို့မကြခင်မှာကျွန်တော်ထင်တယ်အလွန်အလွန်ဆုံးနောက်ထပ်6လပေါ့ဗျာဒီ6လမှာတော့အဖြူမဲသေးခွဲတော့မယ်။ဒီနှစ်မကုန်ခင်မှာတော့အဖြူမဲကောင်းကောင်းသေးခွဲနိုင်တဲ့အနေအထားတစ်ခုကိုပေါ်လာတော့မယ်။အဲ့လိုယိုယွင်းနေတဲ့တော်ရင်းနဲ့ကတော့အုတ်ချုပ်မှုကြီးနဲ့ကတော့ဘလို့မှသူတို့ရွေးကောက်ပွဲဆိုတာလို့လို့မရဘူး။ဒါဆိုသူတို့ဟိုအပိုင်လုံးဝသူတို့ဘက်ကအာဏာတည်ပါတယ်ဆိုတဲ့မြို့ဒီမှာတော့တကယ်တကယ်လည်းဟိုသူတို့တည်တည်ပြပြနေနေတာမဟုတ်ဘူး။နောက်ဆုံးရဲစခန်းတော်မှာဒီလောက်ဟိုဟာဒီအကုန်လုံးတဲအိတ်တွေအများကြီးနဲ့တဲအိတ်တွေကြားထဲမှာပုံမိနေရတဲ့ကောင်နေ။ဟိုတကယ်တည်းအညာဆိုလို့ရှိရင်လည်းကျွန်တော်တို့အခုအညာပါဆိုလို့ရှိရင်ကျွန်တော်တို့ဘက်ကလူတွေလွှမ်းမိုးထားတာကတကယ်တည်းအညာတချို့ကကျွန်တော်နိုင်နေပြီကျွန်တော်တို့ရနေပြီ။တကယ်တည်းသူတို့တွေကဟိုလာတဲ့လေရင်နဲ့ပေါ်ရင်ပြစ်တယ်ပြီးတော့ကျင်ဒီဘောကနေဆင်းလာတဲ့ခါကျကျွန်တော်ရှောင်ပေးလိုက်ရတယ်ပြင်တို့ပြန်သွားရင်ကျွန်တော်ပြန်ရတယ်ဟိုနေ့ကဆိုဒီပြင်ကိုကျွန်တော်ရလိုက်တာပဲအဲဒါပေမဲ့အခုတော့လည်းဒါအားလုံးသိရတဲ့အချိန်မှာဒါဝင်နေစရာဒီကောင်တွေကအပေါ်ကနေပြီးတော့မှရဲအင်းနေလာတယ်ကျွန်တော်တို့မှလေရင်ပြစ်မရှိတဲ့ခါကျကျွန်တော်ဟိုအသက်တွေထိခိုက်မှဆိုတော့ကျွန်တော်ပြန်အနောက်ဆုတ်ပေးထားတယ်အဲနှစ်ထိုးကြီးလဲလွယ်ပေါ့နော်ဒါပေမဲ့မကြခင်မှာလည်းကျွန်တော်ဒီနေရာလေးပြန်သိမှဟိုအဲ့နေရာလေးအကုန်လုံးမှလည်းကျွန်တော်အကုန်လုံးရှိနေပြီကျွန်တော်ဒီဘက်ကဂိတ်ဆိုလို့ရှိရင်တို့စစ်တပ်ဂိတ်ပြီးလို့ရှိရင်ကျွန်တော်သိမကြမလမကန့်မှကျွန်တော်ပြည်ကျဲဂိတ်ရှိနေတယ်ပြောစရာအညာဘက်ကိုတွားကြည့်လိုက်ရင်ပုံပြီးစီတာပါလိမ့်မယ်ကျွန်တော်ဟိုတလောက်ကလည်းအညာပြန်လာတာပါအဲ့တော့ဟိုရက်ပိုင်းကနေနေပေါ့နော်အဲ့တော့ပြောချင်တာကျွန်တော်တို့အကုန်လုံးလွှမ်းမိုးနေပြီကျွန်တော်ဒီတောင်ပိုင်းရောမြောက်ပိုင်းရောအထူးသဖြင့်မြောက်ပိုင်းမှာတော့အရင်ကောင်းနေပြီဒီမြောက်မြစ်ကြီးနားဆိုလို့ရှိရင်ကျွန်တော်အကုန်လုံးဝိုင်းလာပြီဗမော်တို့ပိုင်းဘက်တွေဆိုလို့ရှိရင်ကျွန်တော်တို့အကုန်လုံးဟိုယူထားပြီးတဲ့အနေအထားပေါ့နော်ဒါမျိုးလေးဆိုတဲ့အခါကျတော့အဲ့ဒီမှာတကယ်တမ်းစစ်ကောင်စီရဲ့စစ်တပ်ကတကယ်တမ်းလွှမ်းမိုးနိုင်မှုအားကဟိုမြို့ပေါ်ကွက်ကွက်လေးတွေမှာနဲ့စစ်စခန်းကွက်ကွက်လေးတွေစစ်ထဏာကျွက်ကွက်လေးတွေမှာပဲကျန်ပါတော့တယ်ဒီလောက်လောဒီလိုလောမောနိုင်မှုအားလောင်းနေရတော့ဘလို့မှဘယ်ရွေးကောက်ပွဲမှာလုပ်လို့မရသလိုသူတို့ကိုယ်တိုင်တော့အသက်ကိုဖတ်တက်ထုတ်ထားနေရတဲ့အခြေအနေဖြစ်ပါတယ်အဲဒီအခြေအနေမှာရွေးကောက်ပွဲဆိုတာကြီးလှုပ်ရှင်နေတယ်ဆိုတော့တဏီပဲရှိတလန်းပဲရှိပါတယ်အချောင်းပတ်ချက်ကတော့ဘာမှမဟုတ်သူတို့အရင်နောက်ကသူတို့ကိုဟိုဟာဖြစ်နေတဲ့သူတို့ကတော့ရှောက်ထောက်ပံ့နေတဲ့သူတို့ရဲ့ဟိုရင်းဖြစ်တဲ့တရုတ်ကိုသူတို့ပြရမယ်အဲ့သူတို့လွတ်လပ်တဲ့ရွေးကောက်ပွဲလုပ်ပါလေလို့ပြချင်တယ်ပြီးလို့ရှိရင်အဲ့ဒီမှာသူအနိုင်ရပါလေလို့ပြချင်တယ်ပြပြီးလို့ရှိရင်ပြည်သူ့အရေးရှိပါလေလို့ပြောပြီးတော့တရုတ်ရဲ့အတင်း
ဝင်ပြီးတော့သဘောတူညီမှုနဲ့တို့ရာအနေအားကိုသူကတရားဝင်မှုလိုချင်နေတာဒါဖြစ်ပါတယ်။ဘယ်ရွေးကောက်ပွဲမှာလုပ်လို့မရပါဘူးအခုချိန်မှာဒီလိုနိုင်ငံတော်အဆင့်ရွေးကောက်ပွဲပြောနေရက်ကောက်ရွေးကောက်ပွဲတော့လုပ်နိုင်တဲ့ဟိုအာဏာလွှမ်းမိုးနိုင်မှုစက်ကောက်စီမှာမရှိတော့ပါဘူး။ပြောတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆိုတော့ဘလို့ဆရာဦးကံလမ်ခုတ်ကိုကျွန်တော်ပြန်လေ့ပေးချင်တယ်ပေါ့လေဒီမြေခုံးမှာပဲဘာလို့ဆိုတော့ဒီစစ်ကောင်စီကခုနပြောလို့ကျွန်တော်တို့ PR စနစ်နဲ့သူရွေးကောက်ပွဲလုပ်မယ်ဆိုပြီးမှပြောလာတယ်ဒီ PR စနစ်ဆိုတာလေခုနပြောသလိုပဲကျွန်တော်တိုင်းသားပါတီသူလိုများများလေးလူလာတဲ့စနစ်ဖြစ်တဲ့ခါကျတော့ဒီသူ့ရဲ့ရွေးကောက်ပွဲကအကောင့်ထဲပေါ်လိုက်လာနိုင်လားပေါ့နော်ဆရာဟုတ်ကဲ့ပါကျေးဇူးပါကျွန်တော်အမြင်ကိုပြောပြမယ်ဆိုလို့ရှင်တော့စစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုအတင်းအဓမ္မလုပ်မယ်ဆိုလို့ရှင်တော့လုပ်နိုင်မယ်။ဘာဖြစ်လို့လဲဆိုတော့သူကအာဏာသုံးရလို့သူ့လက်ထဲမှာထားထားတာ။ဥပဒေပြုရေးအာဏာရှိတယ်။တရားစီရင်အာဏာရှိတယ်။အုပ်ချုပ်ရေးအာဏာအဲ့ဒီအားလုံးကသူ့လက်ထက်မှာရှိနေတဲ့ခါကျတော့အတင်းအဓမ္မလုပ်မဲ့ဆိုရင်လုပ်နိုင်ပါပဲလုပ်နိုင်တဲ့နေရာကတော့ပကြားလေးပေါ့နော်မြန်မာပြည်တစ်ပြည်လုံးအတိုင်းအတာနဲ့တော့ကျွန်တော်တို့အထွေထွေရွေးကောက်ပွဲပုံစံမျိုးတော့ဖြစ်မလာနိုင်ဘူးတိကျတယ်ပြီးတော့အဲ့ဒီရွေးကောက်ပွဲကအတင်းအဓမ္မလုပ်မယ်ဟဲ့ဆိုတဲ့ရွေးကောက်ပွဲကကျွန်တော်တို့ NLD မပါဘူး SNLD မပါဘူး AL ANP မပါဘူးဆိုရင်အဲ့ဒီရွေးကောက်ပွဲကတရားမျှတတဲ့ရွေးကောက်ပွဲဖြစ်လာနိုင်မလားပေါ့နိုင်ငံတကာအောင်အတိမပြုတ်နိုင်မလားပေါ့ P2 လူထုကိုနိုင်ကလည်းဒီရွေးကောက်ပွဲရဲ့ရလကိုဘယ်လိုပဲထွက်လာပေါ့နော်အတိမပြုတ်နိုင်မလားပေါ့ဆိုတဲ့အပေါ်ဒီမှာကျွန်တော်သုံးသပ်ကြည့်တဲ့ခါကျတော့ကျွန်တော်ကတော့သူတို့အတင်းအဓမ္မလုပ်မယ်ဟဲ့ဆိုရင်လုပ်နိုင်တယ်ဒါပေမဲ့ရွေးကောက်ပွဲမှာပါတီစုံရွေးကောက်ပွဲစုကလေးက NLD လည်းပြန်ပါဝင်ခွင့်ပေးရမယ် SNLD လည်းပါဝင်ခွင့်ပေးရမယ် ANP လည်းပါဝင်ခွင့်ပေးရမယ်အဲ့ဒီထဲမှာဆိုရင် ANP ကတော့ရွေးကောက်ပွဲမှာဝင်ပြန်ဖို့ရန်အတွက်မပုံတင်တယ်အဲ့ဒါငင်းပယ်ခံရတာပေါ့နော်ခုနေ့လကောင်းမဲ့ NLD နဲ့ SNLD ကတော့သူတို့ကဒီရွေးကောက်ပွဲကိုလုံးဝသူတို့ဘွယ်ကော့လုပ်ထားတာဆိုတော့ဒါကတော့ပြီးပြီးသားပေါ့နော်ဆိုတော့သူတို့ဝင်လာပြီးတော့ဝင်ပြိုင်နိုင်အောင်နိုင်ငံရေးရဂုဏ်တိတ်ခါရှိရှိနဲ့ပေါ့ဖြစ်လာနိုင်အောင်ဆွဲခေါ်နိုင်တဲ့အားက SSC မှာလုံးဝမရှိတဲ့ခါကျတော့ဒီရွေးကောက်ပွဲရဲ့ရလကတော့လုံးနိုင်ဒီဖြစ်လုံးနိုင်ခဲ့အောင်တော့မှအဲ့ရလကတော့ရလကောင်းမဖြစ်လာနိုင်ဘူးလို့ကျွန်တော်အဲ့လိုပဲတုံ့တက်မိပါတယ်ကျေးဇူးပါ